NCA စာချုပ်လက်မှတ်ထိုးထားတဲ့ NRG နှစ်ဖွဲ့ဖြစ်တဲ့ KNU နဲ့ RCSS တို့ရဲ့ထုတ်ပြန်ချက်တွေအရမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ကနောက်ပြန်လျှော့ချနေတယ်လို့နိုင်ငံရေးလေလာသူဦးမမောင်စိုးကတုံ့တက်လိုက်ပါတယ်ဒီသတင်းကိုအောင်သူကပေးပို့ထားပါတယ်ရှင်။ကရင်အမျိုးသားအစည်းအရုံး KMU 6ချိန်မြောက်ဗဟုအမြဲတမ်းကော်မတီအရေးပေါ်အစည်းအဝေးအပြီးမှာငြိမ်းချမ်းရေးလုပ်ငန်းစဉ်ဖော်ဆောင်ရမှာအဓိပ္ပာယ်ပြည့်ဝစွာပါဝင်ဖို့နဲ့အဖွဲ့အစည်းတစ်ခုလုံးတညီတညွတ်ထဲပါဝင်ဖို့လုံလောက်တဲ့ကာလတစ်ခုရယူဖို့လိုတာကြောင့်ငြိမ်းချမ်းရေးလုပ်ငန်းတွေရဲ့တရားဝင်အစည်းအဝေးတွေကိုယာယီရဆိုင်ပြီးအလို့သဘောတွဲဆုံဆွေးနွေးမဲ့လမ်းကြောင်းကနေတဆင့်အဖြေရှာမယ်လို့ထုတ်ပြန်ခဲ့ပါတယ်။ SCA စာချုပ်မှာလက်မှတ်ထိုးထားတဲ့နောက်ထပ် NRG အဖွဲ့တစ်ခုဖြစ်တဲ့ RCSS ကလည်းတမတော်နဲ့သူတို့အဖွဲ့ကြားမှာပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူညီချက်တွေကိုပြန်ဆွေးနွေးဖို့လိုတဲ့အပြင်အဲ့ဒီကထွက်လာတဲ့ရလဒ်တွေကိုကြည့်ပြီး GMC အစင်းစင်အစည်းအဝေးတွေကိုတမတ်သက်ဆုံးဖြတ်မယ်လို့ထုတ်ပြန်ပါတယ်။ KMU နဲ့ RCSS တို့ကSCA ရဲ့အစည်းအဝေးတွေမှာပါဝင်မလာနိုင်ဘူးဆိုတာကလက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်နောက်လျှောကျနေတယ်လို့ဥမ္မမော်စိုးကတုံ့တက်ပါတယ်။ဒါအပြင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာအဆုံးဖြတ်ပေးနေတာတွေကတတ်မတော်ဖြစ်တဲ့အတွက်ကြောင့်ဒီကိစ္စတွေကိုနှစ်ဖက်လက်ခံနိုင်လောက်တဲ့အဖြေကိုအလျှော်အသင့်လုပ်ပေးမှုအပေါ်မှာမြမငြိမ်းချမ်းရေးအလားအလာကမူတည်နေတယ်လို့လည်းဥမ္မမော်စိုးကထောက်ပြပါတယ်။ဒီအလို့သဘောဆွေးနွေးဖို့လမ်းကြောင်းကနေသွေးဖယ်ပြီးတော့ဒါ NCA အတိုင်းပဲသွားရမယ်အလိုသဘောမဆွေးနွေးနိုင်ဘူးလို့ဒီတမရဘကဆုံးပြလိုက်ရင်ဒါစီးပရုခါကြီးဖြစ်လာမှာအဲဒါတော့ဆယ်မှာမြောက်ဝဲအဖွဲ့တွေနဲ့မတိုက်သေးတဲ့အချိန်မှာဒီတောင်ပိုင်းပေါ့ဒီ RCSS တဲ့ KNU ဝဲစစ်မှန်တာဖွင့်မယ်ဆိုရင်စေရဖွင့်လို့ရပါတယ်ဒါပေမဲ့မြောက်ပိုင်းမှာရှိတဲ့တပ်တွေကဟိုဒါလည်းပဲပိုးပြီးတော့မယုံကြည်မှုနဲ့တန်တဲ့အ NCA ပေါ်မှာပိုးပြီးမယုံကြည်မှုနဲ့တန်တဲ့ပိုးများလာပါမယ် NCA ပိုးယုံကြည်မှုရှိဖြစ်လာမယ်တစ်ဖက်ကလည်းဒီလက်နက်ကင်အင်အားတွေပိုတိုးတိဆောက်လာမှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့သာ KNU တို့ RCSS တို့နဲ့သာစေးပရိခတ်ပြန်ဖြစ်လာရင်မြန်မာငြိမ်းချမ်းရေးလုံလောက်ခြင်းပိုးပို့ပြီးတော့ခက်ခဲသွားတဲ့အနေအထားကိုရောက်သွားလိမ့်မယ်လို့မြင်ပါတယ်မြန်မာငြိမ်းချမ်းရေးဖြစ်စမှာပါဝင်ကြတဲ့တက်မတော်အစိုးရတိုင်းရင်းသားလက်နက်ကင်အဖွဲ့တွေကြားမှာအချင်းချင်းအပြန်အလှန်ယုံကြည်မှုတိဆောက်ရေးမှာအားနည်းချက်တွေရှိနေပြီးယုံကြည်မှုမတိဆောက်နိုင်တာကအဓိကစိန်ခေါ်ချက်ဖြစ်တယ်လို့ဒေါက်တာရံမျိုးသိန်းကတုံ့တက်ပါတယ်ဒါတွေကိုကြော်လွှားဖို့နိုင်ငံရေးအရသွေးဆုံဆွေးနွေးအဖြေရှာရေးလမ်းကြောင်းပဲရှိတဲ့အပြင်လက်ရှိငြိမ်းချမ်းရေးဖြစ်စဉ်ကကျိုးပြတ်သွားတာမဟုတ်ပေမဲ့အချိုးအကွက်တစ်ခုကိုရောက်နေပြီလို့လည်းပြောပါတယ်နိုင်ငံတော်သမ္မတရဲ့အောက်မှာတမတော်ပါဝင်စုချုပ်ကမရှိတဲ့အခါကျတော့ဟလာအဲ့တော့ငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးအဖြေရှာမယ်ညှိနှိုင်းမယ်ဆွေးနွေးမယ်ဆိုရင်ပထမဆုံးအစိုးရနဲ့တမတော်ကြားမှာကျွန်တော်တို့ comment ဘုံသဘောတူညီချက်ရဖို့အရင်လုပ်တင်တယ်လို့ကျွန်တော်မြင်အပြင်အဲ့ဒီဥစ္စာရပြီပြီဆိုတဲ့ခါကျတော့မှအစိုးရတက်မလို့ ਨੇ ဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေချမှာဒီတက်ပို့ပြီးတော့ကျက်ပြတ်နေဆွေးနွေးမှုလုပ်ဖို့လိုအပ်တယ်လို့မြင်တယ်အဲ့ဒါပြီးတဲ့ခါကျတော့မှအစိုးရတက်မလို့တိုင်းသားလက်နက်ကိုင်ဖွဲ့စည်း ਨੇ ဒီတိုင်းသားခေါင်းဆောင်တွေချမှာနော်ပို့ပြီးတော့ကျက်ပြတ်နေဆွေးနွေးမှုမျိုးကိုပေါ်ဆောင်ဖို့လိုအပ်တယ်လို့ကျွန်တော်ကတော့ဆွေးနွေးချင်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ3ရက်နေ့ကနိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းနဲ့လုပ်ငန်းလမ်းညွှန်များပြန်လည်တုံ့တက်ခြင်းအစည်းအဝေးပြုလုပ်ခဲ့ပြီးအဲ့ဒီအစည်းအဝေးမှာမူပေါင်းသဘောထားစုစည်းချက်တချို့ရရှိခဲ့ပါတယ်။အဲ့ဒီအချက်တွေကိုဒီလာထဲမှာပြုလုပ်ဖို့ရည်ရွယ်ထားတဲ့18ချိန်မြောက်ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC အစည်းအဝေးမှာဆုံးဖြတ်ချက်တွေပြုလုပ်သွားဖို့လည်းရှိနေပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။